Sodan Bieta Ginoga Ananda Navago Shikova Ivaya Ananda Ngava Shikobi now. Digane Homaga Allah eat Nigo Allah Nigo Chudea Iri the Nago Piaguro Miadi Yaza Jumio Welu and Jono Jima, the Tindo Nomus in a car. Pada say Tagatam Bimang Arukai and the Mobi down. Aturam Bahu think about Yavanati do want he Dire the Nagu Hova. Paruka jump you hodle. Yau Jaru ye Bazab Shama. Hey, I love Bayim Majikwa. Flower Pumyakwa. Amalim yet don't care my don't joke ahead. The Alaba Yamazi tongue with Sulu being one in the day with the tongue on Sume Yaujari was up now. With the tongue and Lucy Yao the day. Either with the tongue and Belushi Yao the Gee! Eddie, Allah by a magic tongue with a tongue on soup beetle. Yao Jara Yao on Guajin, they she needed Mima Allah Nigo Chobum of Yahova. These are Lambert Samalelu Suro Ponido Mount Bonane Barita Ruga Saya. Shimea Allah by a maso be Mambonado Barita Rulapia. Mambona Barita Mapalu, Dizakwa Mamabiva. That's how we walk. That's how we walk the Anavisa. Payadaji Academy Yada Yoshin Zagadagama, Minda Teotene Yalu Hitter. Hey, Minda meet Teotene Zagaraga Tola Nayalahi. Tona move on, that's how we should have buy. Tiwani, Lujeti, Lujani, Toma Jame Lure. Eddie Luzas Soundy Bama Satu the two shit the low Mount Bonane Barita Rugale the Allah e Nikon Salandema. That's how we bought Mount Bonane Barita Rugi Tumia in saying a Lusaya Tamility of Sidagale Utara Tiganero Mount Bonazi Ledo Adwa Leroma Shindari Pudia Gurumya Jijualari. The way deep by look. Niroda Tamavama attack. Shindari Pudia Gurumya Jijuala Mieno. Ah Yahanda Shimya Jijuala Wala Shindari Pudia Gurumya Ji. Nava Luya Vamato Luzayalem Shivala. Tu Miadi Piotan Jabu, Luzayama Shabu, Sirana Shavre. Sirana Shavre. Not Tamapa, Tabule Co. Tabule Lubido, the weight of you. Ye I nema. Ye young with the way, Capito Calulabi, Tabule Yija. Either way down a look can be or Shinari Budia Gurunaji Gale Pianjoa. Mayali Galetiana Vidaji Mount Bona Tantamimbo Allah Shinari Budia and the land Sombiamayo. Hey, Yanam Timaji Joana. Hanjabi, Kupuna at Natamimbo Gabi Melo. Yahana Matimia Shinari Budia and Twin Navy. Luma, Junia Kenya,
ကျုံတုံးကြိုက်မှတော်မှာပဲလှူလိုက်ရရင်ဖြင့်ဒီဒါနအင်မတန်ထက်မြက်လိမ့်မယ်ထင်တယ်။ကိုက်ကိုပုံနာအတွက်ပြီးတော့မှပြန်ချက်တာပေါ့။ဟောရှင်သာရိပုတ္တရာကိုရောမြတ်ကြီးလောင်ရော်ပြုတ်တဝက်ကြတော့လက်ကလေးကာဗျဟဲ့ပါရိတာနင့်လင်သားအတွက်ထမင်းဖို့သွားတာလေငါအတွက်တဝက်လူပြီးနင့်လင်သားအတွက်တဝက်လောက်ချမ်းအိုးပါဇက်ကဒီလိုမမိတ်တော့လို့မိတ်တဲ့ကဲ့သို့လက်ကလေးကာဗျအလူကံပုဂ္ဂိုလ်များငဲ့တာပြောပါတယ်ဒီထဲတချို့ကပြောကြတယ်ဘုန်းကြီးတွေဘာမှတရားတော်မတွေပေါ့မငဲ့ဘူးတဲ့တချို့ကမြန်ကျွတ်တို့ဘုန်းကြီးတွေဘယ်လိုပြောတယ်ထင်တော့အလလမအဖွဲအလလမဆိုတာအလုံးလက်မဲ့အဖွဲဒါဆိုတဲ့လူတွေတရားဟောတာအလုံးမဟုတ်တော့ဘာတော့မြတ်ဘုန်းကြီးကလွယ်မှတ်လို့ခမည်းတော်တဲ့အလုံးများသေးခမည်းတော်ကကာယလုပ်သားကျွတ်တို့ကညာနာလုပ်သားစိတ်တလုပ်သားစိတ်အလုပ်တွေအများကြီးရှိသာသနာပေါင်းလွယ်တယ်မထင်နဲ့ဘုန်းကြီးကလွယ်လွယ်လေးထင်တယ်တချို့ကဘုန်းကြီးကဆိုတာစာသင်ရင်သင်စာမသင်ရင်စာချစာမချရင်တရားဟောတရားမဟောရင်တရားအထုတ်တောင်လေးတောင်မှန်အောင်လုပ်ရတယ်ဗျဘုန်းကြီးကလွယ်တယ်မထင်နဲ့တချို့ကသမန်ငါရှံငါပြောနေဘုန်းကြီးဘဝထောင်လေးတောင်တစ်ထောင်တောင်ကမှမရရင်သာသနာကြာကြာနေလို့မရတော့ပြီမှန်လားပြိဿကြီးခမည်းတော်လှူတာကြည်အောင်စားရတယ်ဗျခမည်းတော်လှူတာတွေကျွတ်တို့စားတော့နေရတန်တွေတန်ကဲစားရသကဲ့သို့အစိတ်တုံးစားရသကဲ့သို့ကြည်အောင်မမဆန့်နိုင်ရင်ဘုန်းကြီးဘဝလူလိုသပိတ်သွလို့မရဘူးဗျရှူးဆိုသွားတာဘယ်သွားတာတော့မအောင်မေးနဲ့လွယ်မှတ်လို့ဒါကြောင့်တရားနာပိဿလွယ်တယ်မထင်နဲ့ပြောတာပါလွယ်တယ်ထင်စမ်းကြည့်ဘုန်းကြီးကအတော်အောင်ရအောင်ရတယ်ကွာငါညီတို့ရမှတ်ထားကြမင်းတို့လူငယ်တွေကြကြပြောရမင်းတို့လိုလည်းတို့ခေါင်းလောင်းကြီးမစွတ်နိုင်ဘူးကွာစွတ်ချင်စိတ်ရှိလည်းမစွတ်ရဘူးကွာတို့ဘဝကခုတ်ထောက်ကြီးလည်းထားလို့မဖြစ်ဘူးကွာတို့ဘုန်းကြီးကလွယ်မှတ်လို့မင်းတို့လိုဒလိန်ကြီးလည်းကိုယ်တိုင်ကြိုင်လို့မဖြစ်ဘူးကွာဒလိန်ဆိုတာကားပြောတာကိုယ်တိုင်မောင်းလို့ဖြစ်ဘူးကွာလွယ်မှတ်နေလားဘုန်းကြီးဘဝပြည့်သားကြီးလွယ်ရဲ့လားသူများသွားသလိုမသွားရသူများစားသလိုမစားရသူများဝတ်သလိုမဝတ်ရသူများပြောသလိုမပြောရဘုန်းကြီးကအောင့်ရအောင့်ဆိုအကုန်အောင့်ရတာပါကွာဒါကြောင့်ဘုန်းကြီးတွေအောင့်လုံးအကြီးလို့ပြန်တော်မူတော့မိရှို့တဲ့ခါပြောင်းတိုင်းဆိုကိုယ့်ရဲ့ကိုဟုတ်တယ်ဒါတချို့ကဘာလုံးကြီးလေးညာလုံးကြီးလေးနဲ့ဘယ်ဟုတ်မလို့အောက်လုံးကြီးတွေအဲ့ဒီကြမှာကွဲဒါကြောင့်လွယ်တယ်မထင်နဲ့တန်ဃာတော်အရှင်မြတ်တွေကငဲ့တော်မူကြပါတယ်အလိုက်မသိဘူးမလုပ်ကြနဲ့ဆုံးလေးကအောင်တော့သီလလေးဖြစ်တော့ပေးစုလေးဖြစ်တော့ပေးပိယလေးဖြစ်တော့ယွတ်ရေစက်ကလေးဖြစ်တော့ချတရားဘာဝနာဖြစ်တော့အနုမောဒနာပြုလို့ဘုန်းကြီးဘဝဒီဘုန်းကြီးတွေသာသနာဝုံကိုထမ်းနေလို့ခမည်းတော်တို့ဒီအသိဉာဏ်တွေရကြတယ်ဆိုတာလည်းပဲသဘောပေါက်ကြပြီးသားပါဗျာတမန်ငါရှံငါပြောတဲ့လူတွေအတွက်သာထည့်ပြောရကြည်တရားနာပြိဿလက်ကလေးကံဗျာနင်းလင်းပုံနာဖို့တဝက်ချံအောင်ဟဲလို့မမိန်တော့လဲမိန်တကဲ့သို့ဒီတော့ဗာရိတာကဘယ်လိုလျှောက်အရှင်ဗျာတပည့်တော်တို့ဒီဘဝအတွက်ချင်းမြောက်တော်မမူပါနဲ့တန်တရားအတွက်ချီးမြှောက်တော်မူပါဖရာလှူပုံလေးတပည့်တော်တို့နောက်ဘဝကမလှူလို့ဆင်းရဲသဖရာဒီဘဝမလှူရင်ဟောနောက်ဘဝကုန်းကောက်စရာတောင်ရှိမှာမဟုတ်လို့အကုန်လုံးအလှူခံတော်မူပါဖရာတန်တရားအတွက်ကြီးမှန်းတဲ့ဟဲ့ရှောက်တော်တရားနာပြိဿကြီးအလုခံပြီးတော့ရှင်သာရိပုတ္တရာကြီးပြန်ကြွဗာရိတာကလည်းအိမ်ပြန်ထမင်းချက်ကြက်တော့ခတ်သွက်ကလေးထမင်းတောင်းနဲ့ထည့်ပြီးမောင်ပုံနာထံလာပို့မောင်ပုံနာထမင်းဆန်းဆန်းနဲ့တပြေးပင်ညိုရိပ်အိတ်နေသဘောမောင်ပုံနာအိတ်နေတော့မယားလေးဗာရိတာကကိုပုံနာရေ
ပြုံမောင်ကြီးလို့လှမ်းခေါ်လိုက်တော့အိတ်နေတော့လေမယားလေးအတန်နားရဲကြတော့ပွားကနေဆိုမျက်လုံးပွင့်ဖြုတ်ဆိုငုတ်တုတ်ထိုင်ဟောနောက်ကျလိုက်တာကွယ်ကိုပုံနာရဲ့အပြစ်တင်နဲ့ကြုတ်ခံရရုံပဲနောက်ကျတာတခြားမဟုတ်ဘူးတော့ရေလမ်းရှင်းသားကြီးဗုဒ္ဓရာကိုရောမြတ်ကြီးတွေ့နေလို့တော့အတွက်လားပို့တဲ့ထမင်းကိုကျုပ်လှူလိုက်ပြီးဒါကြောင့်ကျုပ်ပြုတဲ့ကုသိုလ်ဒါနအင်ကြီးရှင်အမြဝေပါတယ်အမြတော့အမြလို့ဆိုတော့သာဓုသာဓုသာဓုဗျာမင်းလှူတာမောင်ကြီးထဲနောက်ကြသေးသဗျဟောဒီလေတော်ကြွလာလို့တပူနဲ့ရေချမ်းလှူလိုက်ရတယ်မောင်ကြီးပြုတဲ့ကုသိုလ်အင်ကြီးအင်ရှင်မအားအမြဝေပါတယ်အမြလို့ဆိုတော့သာဓုသာဓုသာဓုလို့အပြန်အလှန်အမြဝေ၍သာဓုခေါ်ကြသည်ဒီမျိုးသူမျိုးသားတွေမှတ်ထားကြနော်လင်းလှူတိုင်းမရရတယ်မထင်နဲ့မရလှူတိုင်းလင်ရတယ်မထင်နဲ့စေရနာမပေါ်လို့လှူတာမသိရမရဘူးဒါကြကြမှတ်သွားကြဟာဒီပြည်မျိုးကတကားတယောက်မန္တလေးသွားတယ်မန္တလေးသွားတော့ပြည်မျိုးကတက္ကမကြီးကသံဃာတော်ဘာကြွလို့အခန်းသိမ်းလို့ဆုံးကတ်လိုက်ပြန်လာရင်ပြောတော်မရှိတော့ကျုပ်ဆုံးကတ်လိုက်တယ်အမြဟိုလူကြီးကသာဓုခေါ်မှဒီကုသိုလ်သူပါရတယ်ဒီတော်တကားကြီးလောက်တဲ့လူကငါမန္တလေးမဟာမြတ်မုနီရွှေဘယ်နဲ့ဆိုင်ချခဲ့တဲ့ဟဲ့အမြအိမ်ကတက္ကမကြီးကသာဓုခေါ်မှရတချို့ကငါရှာထားတဲ့ပစ္စည်းတွေငါမိမလူငါရမှာပဲထင်တယ်မဟုတ်ဘူးမရဘူးဗျကြမှတ်ထားဒါကြောင့်ဟိုမှာကြည့်မောင်ပုံနာတို့အပြန်လှန်သာဓုခေါ်ပြီးတော့ကမထမင်းစားပြီးတော့တရားနာပြီးတော့မောင်ပုံနာမျက်တောင်လေးဆင်းလာပါရိတာဒူးလေးတုပ်ပေးကိုပုံနာဟိုမြေကြီးပေါ်ခေါင်းမအုံးနဲ့လေဟောဒီကျုပ်ပေါင်ပေါ်ခေါင်းအုပ်ဒူးလေးတုပ်ပေးပြီးတော့ပဆိုးလေးပေါင်ပေါ်ခင်းပေးလိမ္မာတဲ့မိမများမှတ်ထားကြဒူးလေးတုပ်ပေးတော့ပေါင်ပေါ်ခေါင်းအုံးအိတ်ပေါင်ပုံနာအိတ်ပြောပေမဲ့လို့ဗာရိတာကအငိုက်သမားကြီးပေါ့လေတဆဆငိုက်ရင်နဲ့တရားနာပရိသတ်ကြီးဗာရိတာမျက်လုံးလေးဖွင့်ကြည့်လိုက်ရှင်ခဲတွေကအကုန်လုံးရွှေဖြစ်ရှင်လုံးရှင်ခဲတွေလက်ခွက်ထဲရှိသမျှသီးနှံနဲ့အကုန်ရွှေဖြစ်ဖွင့်ကြည့်လိုက်တော့ရွှေရောင်နေမြင်ရဟင်မလေးကိုပေါနာမီးလောင်ပေါမီးတော့ဟိုလူကြီးအိယာကထားဘယ်တော့ဟာမိုက်ပါနမရင်ဘယ်မီးလောင်ရမလို့မလေးဒိဋ္ဌဓမ္မအကျိုးပေးပြီးရွှေတွေဖြစ်ကုန်ပြီနမရင်ဟန်ကြလိုက်တာတော့ဟန်မကြနဲ့နမရင်ရွှေတရွေးလာမှမရှိတယ်လင်မယားတလောင်များတဲ့ရွှေတွေရှိလာရင်ဖြင့်မင်းပြမင်းတန်ခံရလိမ့်မယ်တို့နဲ့မတန်ဘူးဘရင်ထံသွားအကြစို့သဘောကောင်းတဲ့လင်မယားဘရင်ထံသွားအမလာပါရှင်လုံးရှင်ငယ်တွေရွှေဖြစ်လို့သိမ့်တော်မူပါဗျာဟဲ့လက်သား900နဲ့သွားတိုက်ကြလက်သား900နဲ့သွားတိုက်တော့ဒိုးဘရင်ကြီးဘုံကံကြောင်းကွာဆိုပြီးကောက်တာတခါနဲ့ရှင်ခဲ့တဲ့လက်ဝင်သွားရွှေကရှင်ပြန်ဖြစ်ဟာရှင်နေပါကွာဘယ်ရွှေဟောမှာဟုတ်လားပြောတယ်စရင်ငါကွာသူ့လက်ွက်ထဲရွှေပြည့်ရှိရမယ်လို့မဟုတ်တာဘယင်ကလည်းမစင်းစားလို့တို့ခိုင်းတာကွာရေရှင်နေပါကွာလာဘယင်ပြန်တော့ဦးတင်ကြစို့မလာပါမောင်ပုံနာလိမ့်လိပြားပြီးတော့ဘယင်ကိုကစားလျောက်တငယ်တယောက်လိုထားပြီးတော့အခုအလကားလာတော့ဦးတင်တာပါဗျာရှင်နေပါဗျာဟေးနေအောင်ကွယ်မင်းတို့ဘယ်လိုပြောတင်ကြဘယင်ဘုံကံကြောင့်ဖြစ်တဲ့ရွှေလို့ပြောတင်ပါဗျာနေအောင်ကွယ်ငါသူ့မေးကြည့်အောင်ပေါင်ပုံနာမင်းပါကုသိုလ်ပြုဖခင်ကျွန်တော်မျိုးကြီးကတပူရေချမ်းမယားလေးကဆွမ်းတနတ်စာဒီကုသိုလ်ပြုပါဗျာဘယ်သူလူတာတော့ဟဲ့
ရှင်သာရိပုတ္တရာကိုတော်မြတ်ကြီးပါဗျာဟေးမင်းကုသိုလ်ကြောင့်ဖြစ်တာပါကွာငါဘယင်နဲ့ဘာမှမဆိုင်ပါဘူးဟာဟဲ့ပေါင်းမင်းများသွားကြလဲလား900နဲ့မောင်ပုံနာရဲ့ဘုံကံကြောင့်ဖြစ်တဲ့ရွှေဆိုပြီးတော့တင်ခဲ့ကြမောင်ပုံနာဘုံကံကြောင့်ဖြစ်တဲ့ရွှေဆိုပြီးသွားတင်လိုက်တော့ရွှေတွေအကုန်ပြန်ဖြစ်လဲပေါ်တင်ရွှေနန်းတော်ရောက်မင်းကြီးများငါတိုင်းပြည်ရခုခဲ့သို့လက်ကွက်ထဲကရှုံးနေကရွှေဖြစ်တဲ့သူလောက်ချမ်းသာတဲ့တထေးများရှိသလားဟဲ့မရှိပါဘူးဗျာမရှိပါဖယားလို့တော်ဦးတင်တော့ကမှမောင်ပုံနာတို့ဇနီးမောင်နှံတထေးထီဆောင်တဲ့တကွတထေးရာထူးကြီးကအလိုက်ပါပြီပြိဿဘာအလိုက်တထေးဖြစ်သွားဖေတထေးဖြစ်တော့နေရာပေးပါဖယားဆိုတော့ရှေးတုန်းကတထေးခေါင်းနေခဲ့ဘူးတဲ့နေရာပေးလိုက်တော့တိုင်ဆိုင်မလို့အိမ်ဆောက်ဖို့ကျွန်းမှာရှိုက်တဲ့ခိခါမှာရွှေအိုးတွေနဲ့ခန်းချင်းထိနေတာတွေ့အကျိုးပေးခြင်းတော့ဒီတိုင်းပဲနော်အင်းဦးနာတချို့ငွေတကြနဲ့ထီထိုးဘိုးဘိုးအောင်မပါပေါက်ဘူးတချို့ငွေတကြနဲ့ထီထိုးအပြိုကြီးလင်ဝဲရန်သိန်းဒီပေါက်အကျိုးပေးတရားနာပြိဿမန္တလေးမုံဟင်း90တယောက်ငွေတကြနဲ့ထီထိုးသိန်းဒီပေါက်သူ့အတိတ်တွေ့တော့မုံဟင်း9တန်းကြီးကံပြီးတော့မုံဟင်း9တန်းမလုပ်ဖို့လို့ဟေးတတ်ခဲပြေကွာအိမ်ပြန်သွားလက်မှတ်ပြောက်စိတ်နောက်ယူရောအကျိုးပေးပိဿလွယ်တာမဟုတ်ဘူးကြည့်အခုရွှေအိုးတွေနှခမ်းချင်းထိနေတာတွေ့နောက်အိမ်တွေပါတွေဆောက်ပြီးတော့ကမှမြတ်စွာဘုရားကိုတော်မြတ်ကြီးဆုံးပင့်ကဘုရားကိုတော်မြတ်ဆွမ်းအနုမောဒနာတရားတွေကပြုတ်လိုက်တော့ဟောမောင်ပုံနာတို့ဇနီးမောင်နှံနဲ့သမီးကလေးဟာဒိဋ္ဌိနဲ့ဝစီကိစ္စကွာ၍သောတာပန်ဖြစ်ကြပါတယ်ဗျာပြေသာကြီးသူတို့သားမိသားဖ3ယောက်ဘာဖြစ်သွားတော့ဆွမ်းအကျိုးနော်ပြေသာကြီးဘာအကျိုးတို့ဆွမ်းအကျိုးဗျဆွမ်းဒါကြောင့်ဒီဆွမ်းအကျိုးဟာဘယ်နှပါးရှိသလဲပြေသာဆွမ်းအကျိုးဘယ်နှပါးရှိ5ပါးလေကဲဆိုကြည့်သားဟိနောက်ကအသက်ရှည်ခြင်းလက်ချိုးပြီဆိုလိုက်အဆင်းလှခြင်းချမ်းသာကြီးခြင်းခွန်အားကြီးခြင်းပညာကြီးခြင်းဘယ်နှပါးတော့အဲ့ဒီဆောင်းအကျိုး5ပါးဖယားဟောလို့သားမိသားဖ3ယောက်ဘာတွေဖြစ်ကုန်တော့ဟိကိုင်းသောတာပန်ဖြစ်လို့တထေးလည်းဖြစ်ပြီးရောမောင်ပုံနာခစားခဲ့တဲ့တထေးကြီးကဝဲမင်းသမီးနဲ့ငါသားထိန်ရဖို့ကိစ္စသားဘေးသမီးယူလူကြီးပြီးလာပြီးတော့မင်းထံငါပြောပါတယ်ဆိုတော့မောင်ပုံနာကလက်မခံဘူးမဖြစ်ပါဘူးခမညာကျွန်တော်သမီးလေးကယရဏ3ပါးကိုကြည်ညိုတဲ့ဗုဒ္ဓဘာသာမြတ်သားမောင်နန္ဒာကမိစ္ဆာဒိဋ္ဌိဒါကြောင့်ကျွန်တော်မပေးစားနိုင်ဘူးခမရလို့ညင်းတော်လဲတထေးတွေကဝိုင်းပြီးတော့လှော်ကြသပေါ့လေလှော်ကြအောင်သွယ်ကြဂျွိုင်းကြပေါ့လေကွာအဲ့ဒါလို့တထေးတွေဝိုင်းပြီးတော့အောင်သွယ်ကြဂျွိုင်းကြတာနဲ့ဟောတရားနာပိဋကသူ့သမီးလေးနဲ့မိစ္ဆာဒိဋ္ဌိသားပေးစားလိုက်ရပါရောဗျာဒီလိုပေးစားလိုက်တဲ့အချိန်ခါမှာသမီးလေးဥတ္တရာမိစ္ဆာဒိဋ္ဌိသားရသွားတော့ပဲစိတ်ချမ်းသာမလဲခက်တော့တာပဲမိဘများပဲနဲ့ကြောင့်ငါ့ကိုနှောင်အိမ်အတွင်းသွင်းလိုက်ကြတာပါလေဖယားဖူးခြင်းလို့မဖူးရတရားမနာခြင်းလို့မနာရတန်ဃာတော်ဆွမ်းနာခြင်းလို့မကရတန်ဃာတော်ဆုံးကခြင်းလို့မကရမိစ္ဆာဒိဋ္ဌိသားဆိုတော့အတော်လေးစိတ်ဆင်းရဲတော့ပေါ့လေမိဘများထံစာရေးမိခင်ဖခင်တော်ဖယားမဖူးရတရားမနာရဆွမ်းမကရနဲ့ဘယ်နဲ့ကြောင့်လောင်ကြိုင်အတွင်းသွင်းလိုက်ကြတာတော့အကြံလေးများပေးပါဦးဒီတော့မောင်ပုံနာကတရားနာပြိဿရေစာရေးတဲ့သမီးလေးထားသမီးတဲ့အဖေကြံပေးမယ်ကြောင့်စာပေကြိုင်အတွင်းသွင်းလိုက်ကြတာတော့အကြံလေးများပေးပါဦး
ဒီတော့အတွက်လှူရတန်းရအောင်အဖေငွေ15000မှထည့်ပေးလိုက်တယ်15000ဆိုတာလှူတရားမရှိလို့မဟုတ်ဘူးဟိုမှာလဲတစ်ထေးလှူဖို့ထည့်ပေးငါသမီးတဲ့ငါသမီးတို့ဒေသမှာငါသမီးကြီးလှူရအောင်ဖေပြောရမှာပေါ့လေဟောတို့ဝေသာလီမှာအမပါဠိခေါ်တဲ့ပြစ်ဒဇာမတယောက်သူ့ကိုကုံတယ်တယောက်ကတွေ့ကြလို့ဗိမိတာရမင်းကြီးအားလျှောက်ထားပြီတန်းဇာမထားရင်တင့်လျော်ပါလိမ့်မယ်ဗျာဝေသာလီမှာဒီလိုရှိတော့ဗျာတွေ့ကြတော့ဗျာဆိုတော့ဒီတန်းဇာမဆိုပြီးတော့သာလဝတီဆိုတဲ့မိန်းမတယောက်ဒီတန်းဇာမယာရူးကြီးပေးရှေးတုန်းကဒီတန်းဇာမတိုက်ပြေမှာဘယင်များအသိမှတ်ပြုတဲ့မိန်းမဟဲ့လူငယ်တွေမှတ်သွားကြပေါ့ဒီတန်းဇာမဒီလိုမိန်းမရှိနေကာမေတုမိစ္ဆာစာရကံကြီးများလည်းတားဆီးနိုင်တယ်ဘာလို့တားဆီးနိုင်တာတော့ဘာလို့တားဆီးနိုင်တာတုံးလို့ဆိုတော့လင်းရှိတဲ့မယားကိုမစော်ကားကြမဖြစ်စည်းကြတော့ဘူးဒီပြည့်တန်းစာမှာရှိတဲ့ဒါပတိပြောပြီးကုန်ပါပြီကဲရှေ့ဆက်ကြပါအောင်ဆိုကွာအဲ့ဒါနဲ့သာလဝရီဆိုတဲ့ပြည့်တစားမကိုထားတဲ့သမီးရဲ့အဲ့ဒီပြည့်တစားမသည်ဗိမိတာရမင်းကြီးဤသားဖြစ်တဲ့အဘယမင်းသားသွားပြီးပျော်ပါတဲ့အချိန်ခါမှာသားယောက်ျားလေးမွေးဖွားပြည်သားကြီးသားယောက်ျားလေးမွေးဖွားတော့အဲ့ဒီသာလဝရီပြည်တစားမကသားယောက်ျားလေးဆိုတော့ဖြစ်ဖူးပေါ့လေအမွေးဖွားခင်တုန်းကလည်းအတော်လေးအလုပ်ပြက်ခဲ့အလုပ်ပြက်ဆိုသားတန်နေရှိတဲ့အချိန်ကစပြီးတော့ဘသူလာနေမကောင်းဘူးလို့ပြောလိုက်ကြနေမကောင်းဘူးလို့ပြောလိုက်ကြဒီလိုနဲ့ပဲတရားနာပရိသတ်ရေတန်းယောက်ျားလေးမွေးဖွားရဆိုကြပါစို့တန်းယောက်ျားလေးဆိုတော့လေဩငါအလုပ်နဲ့တခြားစီပါလားမဖြစ်ပါဘူးလေဒီတိုင်းဆိုလို့ရှိရင်ဖောက်တယ်ပြက်ကုန်တော့မှဟာငါပဲရောက်ကုန်ပါလေတန်းယောက်ျားလေးမွေးဖွားပြည်သားကြီးတန်းယောက်ျားလေးမွေးဖွားတော့အဲ့ဒီသာလဝရီပြည်တစားမကတန်းယောက်ျားလေးဆိုတော့ဖြစ်ဖူးပေါ့လေအမွေးဖွားခင်တုန်းကလည်းအတော်လေးအလုပ်ပြက်ခဲ့အလုပ်ပြက်ဆိုသားတန်နေရှိတဲ့အချိန်ကစပြီးတော့ဘသူလာနေမကောင်းဘူးလို့ပြောလိုက်ကြနေမကောင်းဘူးလို့ပြောလိုက်ကြဒီလိုနဲ့ပဲတရားနာပရိသတ်ရေတန်းယောက်ျားလေးမွေးဖွားရဆိုကြပါစို့တန်းယောက်ျားလေးဆိုတော့လေဩငါအလုပ်နဲ့တခြားစီပါလားမဖြစ်ပါဘူးလေဒီတိုင်းဆိုလို့ရှိရင်ဖောက်တယ်ပြက်ကုန်တော့မှဟာငါပဲရောက်ကုန်ပါလေဒုက္ခပါပဲကွာကဲရှိပါစီတော့ရှေ့ဆက်ကြအောင်စို့မဖြစ်ဘူးဒီကလေးသုတ်တန်သွားပြစ်မှာပဲလို့ဟာကလေးလေးသွားသုတ်တန်ပြစ်တယ်ဟဲ့သုတ်တန်ပြစ်ထားတော့ကွာကြီးလင်းတာတွေတယုံယုံပေါ့ရင်ကောင်းတွေတအုံအုံနဲ့ဆိုတော့တရားနာပရိသတ်ရေအဲ့ဒါဟိုဗိမိတာရမင်းရဲ့သားဖြစ်တဲ့အဘယမင်းသားကလည်းခကြီးလမ်းပေါ့လေအဲ့ဒီနာအဆိုင်ဟဲ့မောင်မင်းမြရင်ကောင်းတယုံယုံနဲ့သွားကြည့်စားဟိုပါတော့ကြည့်လိုက်တော့မှန်လားပါဗျာကလေးလေးဗျာဟေးယောက်ျားလေးလားမိန်းမလေးလားမှန်လားယောက်ျားလေးပါဗျာဘာလို့ဇီဝတုအသက်ရှင်ကြသေးရလားဟဲ့ဇီဝတိအသက်ရှင်ကြသေးရလားဟဲ့လို့မေးတော့အသက်ရှင်ပါသေးတယ်ဖေဆိုတော့အဘယမင်းသားကဟောသူကိုယ်တိုင်ကောက်ယူကျွေးမွေးသာလဝရီကိုသူနဲ့ပျော်ပါလို့ရတဲ့သားသူနဲ့ပဲပြန်တွေ့တယ်ပရိသတ်ကြီးအဲဒီလိုတရားနာပရိသတ်ဇီဝတိအသက်ရှင်သေးရဲ့လားလို့အဘယမင်းသားမေးတဲ့စကားလေးကိုပဲအကြောင်းပြုပြီးတော့တက္ကသိုလ်ပို့လို့ပညာများတက်လို့ဆရာဖြစ်တဲ့အခါမှာသူဇီဝကဆိုတာအဲ့ဒါပြစ်ဒဇာမသားပါဗျာဘုရားချိန်မှတော့သွေးစိမ့်တီတာခွဲတဲ့ဇီဝကလေပြစ်ဒဇာမသားကိုပရိသတ်ရဲ့တက္ကသိုလ်ကပြန်လာတော့လည်းပဲတမင်ညနဲ့လွှတ်လိုက်တာမဟုတ်ပါဘူးဟဲ့အမောင်ဇီဝကမင်းလေတဲ့ဆေးဘက်မဝင်တဲ့မြေကြီးပေါ်ကပေါက်နေတဲ့သစ်ပင်တပင်ငါရှာပေးစားဟိဟိုင်ခင်ဗျားတို့ကျတို့မသိလို့ဥစ္စာ
မြေကြီးပေါ်ရှိနေတဲ့သစ်ပင်မှန်များဆေးဘက်မဝင်တာမရှိပါဘူးဆေးဘက်မဝင်တဲ့သစ်ပင်မရှိဘူးမတွေ့ဘူးပြိဿနေရာတွေကသုံးဖြစ်ဒါကြောင့်တရားနာပြိဿကြီးအဲ့ဒီဇီဝကပြစ်ဒဇာမသားရဲ့နောက်မှာအဲ့ဒီတာရဝရီပြစ်ဒဇာမမှာတရားနာပြိဿနောက်ထပ်သမီးလေးတစ်ယောက်ခွာမြောက်ပါသမီးလေးတစ်ယောက်ခွာမြောက်တဲ့အချိန်ခါကျတော့သမီးမိန်းကလေးဆိုတော့ဟန်ကြငါအလုပ်ဆက်လက်ပြီးတော့အမွေခံနိုင်စရာအကြောင်းရှိတယ်တဲ့ဒါသူ့လုပ်ငန်းနေတဲ့သူကိုဗျအဲ့ဒါနဲ့ကလေးမလေးကြီးပြင်းအောင်မွေးထားဒီကလေးမလေးအရွယ်ရောက်လာတော့ဆရာဇီဝကရဲ့နမတာရဝရီကမွေးတဲ့မိန်းကလေးသီရိမာသည်သူ့အမေမရှိတဲ့နောက်သူ့မေယာရုသူဆက်ခံသူ့အမေတို့ကလူတယောက်ပျော်ပါရင်အကဗျာတရားပေးရသည်တိပြစ်ဒဇာမကို15ရက်တိုင်တိုင်ခေါ်ပြီးတော့ဒီငွေ15000ပေးလိုက်ငါသမီးနေရသူပြုစုလိမ့်မယ်ငါသမီးကလင်သားကိုလည်းပြောပြပြီးသမ္မာသမ္ဗုဒ္ဓမြတ်စွာဘုရား15ရက်တိုင်တိုင်နောက်ပါသံဃာနဲ့ကလင်သားကိုလည်းပြောအကြံပေးလိုက်ဒီလိုအကြံပေးလိုက်တော့တရားနာပရိသတ်ကြီးခင်ဗျားတို့ကအောင်းမေးမှာပေါ့ဟောတော်ကြည်စမ်းပါဟာကွာကြည်စမ်းပါတထေးနဲ့ကွာသောတာပန်ကြီးဖြစ်ပြီးတော့ကိုယ်သမီးကိုကြည်စမ်းတမဲ့အငှားမရအခေါ်ခိုင်းတဲ့ခင်ဗျားတို့ကစိတ်ထဲတစ်မျိုးတစ်မီထင်ပြီးတော့မောင်ပုံနာကြီးအပြစ်တင်ရင်တင်းနေမှာပေါ့မတင်နဲ့ယရဏသုံးပါးဦးစားပေးတဲ့ထင်ပြီးတော့မောင်ပုံနာကြီးအပြစ်တင်ရင်တင်းနေမှာပေါ့မတင်နဲ့ယရဏသုံးပါးဦးစားပေးတဲ့နိဗ္ဗာန်ဝင်မဲ့ပုဂ္ဂိုလ်ဆိုတာဒီတိုင်းပဲဒီသားကြီးဘယ်သူဦးစားပေးတာကာမဦးစားပေးတာမဟုတ်ဘူးဟဲ့ယရဏသုံးပါးဦးစားပေးဒီလိုအကြံပေးလိုက်တော့ကြည်သမီးလေးကညင်းမလားဆိုတော့ဒီစာကြည့်ပြီးငွေ15000လက်ထဲကင်လို့ဟဲဟန်ကြလိုက်ပါစီကောင်ကပေးပေးတယ်သမီးလေးကလည်းလက်ခံတယ်ဟဲ့သောတာပန်နေကိုပရိသတ်ရဲ့ကာမဦးစားပေးတဲ့ဟာတွေမှမဟုတ်ပဲနဲ့ခုခေတ်မြန်တရားနာပရိသတ်ကြီးအဖေလှုပ်တဲ့လူကဒီတိုင်းအကြံပေးလိုက်ရင်သမီးလှုပ်တဲ့လူလက်ခံနိုင်မှာမလားပရိသတ်ဝေးတာစောစောကဟောခဲ့သားနဲ့ကြည်တာတောင်မခံနိုင်ပါဘူးဆိုမှနိုင်ပါဘူးဆိုမှအမလေးဖေတို့ပဲလို့ကြားတယ်ကြံစီကြတာလို့ပြစ်ဒဇာမအငှားမရခေါ်ပေးရမှာတဲ့ဖေတို့ကြားရကြပါပြီဒီခေတ်ဆိုလောင်မိကြငိုးကုန်မှာပေါ့ကွာဘယ်လက်ခံလိုက်နော်အဖေအကြာကဲဟိုမှာတော့ကြည်တရားနာပြည်သားလက်ခံလိုက်တယ်ဆိုကြပါစို့လက်ခံလိုက်တယ်ဆိုကြပါစို့ဒီလိုလက်ခံယုံနေမကလင်းကိုဖြောင်းပြပြောပြီးတော့အင်မတန်ရုပ်ချောတဲ့အလှဘယင်မသီရိမာအားခေါ်ပြီး15ရက်ဓမ္မနေရာလှုပ်ကျွေးမှုပြုပါလိမ့်မယ်အစစအရာရာနှမခဲ့သို့ပြုစုပါလိမ့်မယ်15ရက်တိုင်တိုင်နှမကုသိုလ်ကောင်းမှုဖယားကိုယ်တော်များပင့်ပြီးတော့ဖယားဘူးတရားနာဆွမ်းကတ်တဲ့အမှုတွေပြုရစေလက်ခံတာပေါ့ရေးသားကြီးလက်ခံမူလားလက်ခံရောဘောသီရိမာမြင်လိုက်ကြတဲ့ကွာဟိုကောင်ကြီးတော်သဘောကျတော့လက်ခံလိုက်ရောလက်ခံလိုက်တော့တရားနာပြည်သားဥဒ္ဒရာနဲ့သီရိမာလည်းဘယ်တူလိမ့်မလို့မရိသဥဒ္ဒရာကသောတာပန်ဟိုကတိတန်းသာမပြည်သားကြီးဥဒ္ဒရာနဲ့သီရိမာတူရလားပြည်သားဘယ်တူလိမ့်နော်အလုံးမတူတော့ဆိုတော့တူမှမတူပဲတူကိုမတူတာမတူတော့တရားနာပြည်သားအကုန်ခွင့်ပြုငါကိုင်းမင်းလှုပ်ချင်တာလုံးမင်းပြုချင်တာပြုခွင့်ပြုလိုက်တော့တရားနာပြည်သားရေမြတ်စွာဘုရားကိုယ်တော်မြတ်ကြီးတောက်လျှောက်သွားပင့်ပြီးတော့15ရက်တိုင်တိုင်ဆုံးကမ်းမယ်15ရက်တိုင်တိုင်ဆုံးကမ်းမယ်ဆိုတော့တရားနာပြည်သားကြီးတည်င်းကျွတ်လိုက်ကြပါစို့ခတ်သုတ်ပေါ့ပြည်သားကြီးကျွတ်တို့အခုနေုံလာပြီသည်တည်င်းကျွတ်လိုက်ကြပါစို့တရားတယ်ကိုင်းကျွတ်ရောဗျာတည်င်းကျွတ်လာပြီနေမနေ့ပိုင်းရောက်လာပြီဘုရားကိုယ်တော်မြတ်ကြီးနဲ့တန်ဃာတော်ဆုံးကတ်ခြင်းလို့ဥတ္တရာကသူ့ရဲ့ရံရွေပေါ်တွေနဲ့
အစစအရာရာချက်ပြုတ်လုတ်ကိုင်းပြီးတော့မိဖို့တဲ့ဝင်လိုက်ထွန်လိုက်ဆေးလိုက်ကျွန်းလိုက်သုံးလိုက်သင်လိုက်ဟာမလေးချွေးတွေနဲ့ပရိသတ်မျက်နှာများအိုးမဲတွေပွားလို့ရေအိုးမဲတွေပွားလို့ရေမချိုးရသနာခါမလေးရပေါင်းမပိုင်ရဝေယဝိစာကုသိုလ်ကြီးကြိုးစားပြီးတော့ပြုနေတော့တထေသာလေသာတကားလေးဖွင့်ကြည့်လိုက်ငါကာမပိုင်လင်တော့ဖြင့်လှုပ်ကြွေးသမှုပြုတ်ပေါ်မရပဲနဲ့ငါသီရိမာနဲ့အငှားထားဩတ္တရာမိမယုတ်ဒင်းပါတွေလှုပ်ပါလိမ့်မတော့လို့တကားဖွင့်ကြည့်လိုက်တော့ကြည်စမ်းငါတော့ကာမပိုင်လင်မပြုတ်စုပါပဲနဲ့ဂေါရမရဲ့တပိသားကတုံးဥကြီးတွေကိုသူဥကြီးတွေလုတ်ကင်ပြီးကြည်သားမျက်နှာများဥမဲတွေပွားမျက်နှာများဥမဲတွေပွားလို့ဒီမှာမိမယုတ်ပဲဒီမိမလင်မပြုစုပဲနဲ့ကတုံးဥပဲနဲ့ကတုံးဥကြီးတွေပြုမိမယုတ်နည်းနည်းများငိုက်တဲ့လူလေးရှိလားလို့អော်လိုက်တော့လေသီရိမာပြစ်တစားမဟန်ကြပြီကလေးသူမိမမိမယုတ်ပြောတော့မယ်ဘောငါရောက်တဲ့ကလေးသူမိမမိမယုတ်ပြောတော့မယ်ဘောငါရောက်တဲ့နေ့ကစပြီးတော့သီရိမာမင်းဥတ္တရနဲ့မတူပါဘူးကွဲသီရိမာရဲ့ထိုင်းနေတော့လည်းမတန်ရလမ်းလျှောက်တာလေးကြည့်ချင်းများသေးတယ်လမ်းလျှောက်နေပြန်တော့လည်းထိုင်းနာကြည့်ချင်းတယ်ထိုင်းနေပြန်တော့လည်းတုံးလုံးလည်းပြီးတော့အိတ်တာလေးကိုကြည့်ချင်းသေးတယ်ပြီးတော့ကြည့်ချင်းသေးတယ်နဲ့အကုန်ပေါက်ခွဲအားပါလေကြည့်လို့မဝရှုလို့မဝတဲ့သီရိမာလေမင်းဥတ္တရနဲ့မတူပါဘူးလို့အဲ့တလို့ပြောထားတာကိုအားပါလေကြည့်လို့မဝရှုလို့မဝတဲ့ဟောကြည့်ရာနဲ့မတူဘူးရဲ့ပေါ်မှာအဲ့တလို့ပြောထားတာကိုသိသဖြင့်တရားနာပရိသတ်ရေဟောကြည့်ဥတ္တရာရဲ့ပေါ်မှာမိမယုတ်လို့ပြည်များသာဆိုရင်အင်မတန်ဒေါသဖြစ်နေတဲ့အခြေသူ့မယားအပေါ်လျာညှိုးဖွဲ့တဲ့အခြေယခုအခြေမြန်သူ့မိမငါသေးအောင်သတ်လိုက်ရရင်ငါအပေါ်လူသမှုနဲ့တရားမစွဲတဲ့အပြင်ဟောဒီတိုက်ကြီးပေါ်ငါနေပြီးတော့အစင်မယားဖြစ်တော့မယ်ကြာမီသီရိမာတမယ်ဒီကောင်မပိဿာရေအလှဘယင်မလို့ယောက်ျားတွေပါးစပ်ဖြားမှာတဖွာဖွာပြောနေတဲ့မိန်းမရုပ်လှသလောက်စိတ်ဖောက်ပြီလေသူ့နဲ့တရားမစွဲတဲ့အပြင်ဟောဒီတိုက်ကြီးပေါ်ငါနေပြီးတော့အစင်မယားဖြစ်တော့မယ်ကြာမီမပြစ်တစားမကကိုပိဿာရေအလှဘယင်မလို့ယောက်ျားတွေပါးစပ်ဖြားမှာတဖွာဖွာပြောနေတဲ့မိန်းမရုပ်လှသလောက်စိတ်ဖောက်ပြီလေတရားနာပြိဿတမ်းမယ်ဒီကျေးဇူးရှင်မကြီးကျေးဇူးကြည်ပေစွာကစီဘူးတွေနဲ့လောင်းတာသီရိမာပြစ်တစားမကကိုမကြီးသူကျေးဇူးတွေကိုချီးကျူးရမယ်ဆိုရင်မြင့်မို့တောင်းကြီးနှိမ်လေးစွာသီရိမာရဲ့ကျေးဇူးတွေကမြင့်မို့တောင်းထက်မြင့်မေစွာစัจ java လာကြီးစီအမတန်ကျင်းကြောင်းလေးစွာသီရိမာရဲ့ကျေးဇူးတွေကစัจ java လာထက်ကျယ်ဝန်းလေးစွာငါယရဏသုံးပါးစိကတရားနာပြီးတော့လှူရတန်းရတာသူ့ကြောင့်မေတ္တာရှင်မကြီးကနေပြီးတော့ရှင်သီရိမာကိုကျေးဇူးရှင်မကြီးလို့ကျေးဇူးတင်ယုံတယ်မကငါသည်သူ့အပေါ်ဒီစိတ်ထားတာအမှန်ဖြစ်ပါလားသောစီဘူးသည်မလောင်ပါစေတည်းဒီလိုမဟုတ်ဖဲနဲ့ငါစိတ်ဓာတ်ကသေမှကြောက်လို့စီဘူးလောင်မှကြောက်လို့ဘေးကြောင့်တမင်သက်အန္တရာယ်ကိုကာကွယ်တဲ့အနေနဲ့စိတ်ထမ်းမိပါကငါကောင်းစီဘူးလောင်ပြီးတော့သေပါစေသာသစ္စာပြုလိုက်ရောပြုခတ်လာတဲ့စီဘူးတွေကောင်းပေါ်လောင်ချလိုက်ဒီတကူရင်မြအေးမြပြီးတော့လျော့ကျဆင်းသွားတဲ့တရားနာပိဋကစီဘူးမလောင်ကြည်နေတဲ့ဥတ္တရာရဲ့ကျေးကျွန်တွေကကြည်စားကိုမိမငါတို့ရှေ့ရင်အခိုးတွေတစ်ထောင်ထောင်နဲ့ကြွတ်ဆူးနေတဲ့စီဘူးတွေခတ်လုံးတာဒုသခင်မဘာမှမဖြစ်ပါလားတော်တဲ့ဒုသခင်မလည်းဘာမှလည်းမပြောဘူးပြုံကြီးနောက်ဟိုကစီမပူလို့ထင်ပါရဲ့ဆိုထောင်းပတ်စီဘူးကြွတ်ဆူးတွေတစ်ခါခတ်လာ
ပြေးလာပရိသတ်ရေဒီတခါတော့ဟိုကလေးမလေးကမနေတော့ဟင်မင်းမယုံဟိုင်းမင်းမယုံကြီးမင်းမယုံကြီးငါတို့သခင်မကိုတခါလောင်းယုံနေမကညီလောင်းအောင်မလို့လားမင်းမယုံဆိုပြီးဘာပြောကောင်းမလဲပရိသတ်ရေမိမတတိုက်ကဟောလက်နဲ့မပါဘဲနဲ့တိုက်ပွဲဝင်ကြဒီကလက်နဲ့ပါရဲ့လားမပါပါသည်သူတို့တိုက်ပွဲရလဲအတော်ထင်းမြတ်တယ်နော်သူတို့လက်နဲ့မပါပဲတိုက်ပွဲဝင်တာကဘာလို့မှတော့လက်နဲ့မပါပဲနဲ့သူကဆံမင်ဆွဲမယ်လေပါဖဲ့မယ်လေနှာခေါင်းလိမ့်မယ်လေဗိုက်ကျော်ဆွဲမယ်လေကုန်းကြိုက်မယ်လေမိမလက်နဲ့မပါပဲနဲ့တိုက်ပွဲဝင်တာအဲ့ဒါပြောတာတကားတွေသိထင်မသေးနဲ့ကြိတ်တရားနာပြေသားကြီးလက်နဲ့မပါပဲနဲ့တိုက်ပွဲဝင်တော့ကိုကြခွဲကြထောင်းကြထုကြဒီတော့မှဥတ္တရာကဟဲ့ညီမများမလုံးကြနဲ့ဟောနောက်ကိုဘင်းနဲ့ကြောင့်ငါကျေးဇူးရှင်မကြီးညီတို့စော်ကားကြတာတို့တရားနာပရိသတ်ရေပီရိမာရဲ့အပေါ်မှာဥတ္တရာကကာယခွာပြီးကလေးမလေးတွေငေါက်ထုတ်ကလေးမလေးတွေထွက်သွားသူကိုယ်တိုင်ပွေထူးလို့စီရဲလိမ့်လို့နှိမ့်နေပေးလို့ကြက်ထုတ်တွေထိုးလို့ကျေးဇူးရှင်မကြီးကျေးဇူးတင်နေရတဲ့ထက်ညီးပဲလို့လှုပ်လိုက်တာတော့ညီးပဲနဲ့ကြောင့်ဒီအကျဉ်းကျေးဇူးတင်နေရတဲ့ထက်ညီးပဲလို့လှုပ်လိုက်တာတော့ညီးပဲနဲ့ကြောင့်ဒီအကျဉ်းကြီးကြံရတာတော့ကျေးဇူးရှင်မကြီးထဘယ်နာသွားသေးတော့နဲ့အဲ့ဒါလို့ပြောလိုက်တော့သီရိမာလေးကြက်သိမ်းထခေါင်းကြီးလာဟဲငါကသူ့တတ်တာဟဲငါကသူ့တတ်တာငါကိုကျေးဇူးရှင်မကြီးတဲ့အမကြီးတဲ့အမလေးငါအပေါ်အပြစ်မယူတဲ့သူတော်ကောင်းမကြီးငါပြစ်မှားမိပြီတောင်းမှရင်တောင်းမှမတောင်းမှမေတ္တာရှင်မကြီးရဲ့ကိစ္စဟိုကကျေးဇူးရှင်မကြီးခေါ်တယ်ဒီကမေတ္တာရှင်မကြီးရဲ့သင်ကိုငါပြစ်မှားမိတဲ့အပြစ်ကိုတိခမတော့ငါမှားမိပါပြီ။အော်ကျေးဇူးရှင်မကြီးဒီငါတောင်းတဲ့ပြီငါတောင်းမှလို့ကြည်ပါဘူးလေတဲ့။တိရိမာကပြန်ပြောတယ်ဒါဖြင့်မေတ္တာရှင်မကြီးရဲ့တဲ့ဘသူတောင်းတဲ့ဒီတော့မှဥတ္တရာကငါရဲ့ဖခင်ကိုတောင်းမှကျေနပ်မယ်။ဒါဖြင့်သင့်အဖေတထေကြီးပုံနာထံသို့ပို့ပါ။အိုးငါဆိုတာပုံနာတထေပြောတာမဟုတ်ဘူး။ဟင်နေပါဦးမေတ္တာရှင်မကြီးရဲ့တဲ့ပုံနာတထေကြီးကတင့်ဖေမဟုတ်လားအိုးတဲ့ဟုတ်တာဘောတဲ့ဒါပေပြီတန်တရားဝတ်ကိုဖြစ်စေတတ်တဲ့အဖေပါတဲ့ပုံထေကြီးကတန်တရားဝတ်မှကျွတ်လွတ်စေနိုင်တဲ့ငါရဲ့လောကုတ္တရာအဖေရင်းကတော့ဂေါရဝမြတ်စွာဘုရားဖြစ်တယ်မြတ်စွာဘုရားတောင်းမှကြည်ပါတဲ့ဒါဖြင့်လေတဲ့ဟိုမေတ္တာရှင်မကြီးရဲ့ဂေါရမမြတ်စွာဘုရားနဲ့ငါနဲ့ကလည်းသိအခမ်းမဘူးတဲ့။ဒါဂေါရမမြတ်စွာဘုရားနဲ့သီရိမာနဲ့အခမ်းသိရလားပြိဿ။အေးပဲသိလိမ့်မလို့ဟဲ့သူ့လူကြီးကသိနိုင်တဲ့အလုံးမမဟုတ်ဘဲနဲ့။ဒါပေမဲ့လို့ပူပါနဲ့တဲ့အိမ်ပြန်ပြီးရေမိုးချိုးကြည့်လေတဲ့။ဟိုတနခါပေါင်းမှလိမ့်ပြီးတော့သာလာခဲ့ပါတော့တဲ့ဘုရားကြွကနေပြီတဲ့။ငါကိုယ်တိုင်ဘုရားကိုယ်တော်မြတ်ကြီးကိုရှေ့ဆောင်ပြီးတော့ရှောက်ထားပေးပါမယ်။ကဲဒီလိုပြောတော့သီရိမာပြန်သွားရောပေါ့ဗျာဒေသကြီးသီရိမာပြန်သွားပါလားပြန်ပါဗျာဘုရားကိုယ်တော်မြတ်ကြီးကလည်းကြွလာပြီဘုရားကြွလာတော့သီရိမာတို့ကလည်းအမျိုးသမီး900နဲ့ရောက်လာသည်ဒေသရောက်လာသည်အမျိုးသမီး900ဆိုတာသူ့အဖွဲ့ပေါ့ဟဲ့900ဆိုတာသူ့အဖွဲ့ပေါ့ဟဲ့သူညီမလေးတွေပေါ့သူမွေးထားအဲ့ဒီအမျိုးသမီး900နဲ့လာကြဘုရားကိုယ်တော်မြတ်ကြီးကိုမြတ်စွာဘုရားတဲ့သီရိမာကသူ့အပြစ်တွေမြတ်စွာဘုရားကိုတောင်းပန်လျှောက်ထားခြင်းလို့ပါတဲ့ဘုရားဥတ္တရာကရှောက်ဟဲ့ဘာပြစ်များရှိလို့တို့မှန်လားပါဘုရားတွေတော်မှာရဲ့အပြစ်ကိုမြတ်စွာဘုရားတောင်းပန်လျှောက်ထားမှကြည်မယ်ဆိုလို့တပည့်တော်အပြစ်တွေသိခံတော်မူပါဗျာသိခံတော်မူပါဗျာဟဲ့သီရိမာ
Bindi ngabaya wapi mami dele. Nyeswa baya guru pi majim hopa baya. Baya devi domari. Nyeswa baya uttaraya lena gu sau sau kheba baya. Nyeswa baya guru myaji go uttara digane sumpe akka. Sumaka khe achain kala. Tatheta ga sumaka khe achain kala. Tatheta kadung ujiri kate maimayo lo uttaragu pyore chinkama ngaro asim piebi di maima taye nga api mathabe ne ngavi asimaya phito ma be so pi do uttara te aung sibu ri ne kaung laung ma phya ma laung mu phya nau thoba sibu ri ne laung ne ma laung mu phya eri lo sibu ri ma laung no tu amyo tamiတွေကသူ့ကျေးကျွန်းတွေကဝိုင်းပြီးထောင်းရထူကြပြန်တော့လေဟဲ့မလုံကြနဲ့ငါကျေးဇူးရှင်မကြီးတဲ့ဗျာဒါကြောင့်ဘုရားတပည့်တော်မကြီးသူတော်ကောင်းမကြီးပြစ်မှားလို့ဘုရားသမီးကိုတပည့်တော်သိခံတော်မူပါဗျာလို့တိရိမာလျှောက်တော့ဘုရားကမေးပြီဗျို့ဟဲ့ငါသမီးဥတ္တရာသင်ဒီစီဘူးမလောင်အောင်သူ့စီဘူးနဲ့လောင်တော့ချိန်ခါတင့်စိတ်ပဲလူထားတော့ဘုရားတပည့်တော်မသည်တပည့်တော်မသည်တိရိမာရဲ့အပေါ်၌မေတ္တာစိတ်ထားပါဗျာငါဒီယရဏသုံးပါးစိတ်က၍ကုသိုလ်ကောင်းမှုပြုရတာတိရိမာကျေးဇူးရှင်မကြောင့်ပြုရတာတိရိမာကျေးဇူးရှင်မကြောင့်မြင့်မို့တောင်းပြီးနိုင်ပေစွာစัจ java လာသည်ကျင့်မြောင်ပေစွာတိရိမာရဲ့ကျေးဇူးကမြင့်မို့တောင်းထက်မြင့်ပြီးတော့စัจ java လာထက်ကျယ်ဝန်းလေစွာဒီစိတ်ထားပါဗျာဒါကြောင့်တပည့်တော်ခေါင်းတီတာရေးမြအေးပြီးတော့စီဘူးမလောင်ပါဗျာဒီတော်မှမြတ်သူတော်ကောင်းတွေရဲ့စိတ်ဓာတ်ကဒီလိုမေတ္တာလက်နဲ့တိုက်ကြသည်ဒီကသူတော်ကောင်းများဘာလက်နဲ့တိုက်တယ်လဲပြုအေးမေတ္တာလက်နဲ့ကဘယ်သူကိုနိုင်တယ်လဲဟဲ့တော့မေတ္တာလက်နဲ့ကဘယ်သူနိုင်တယ်လဲဟဲ့တော့လို့ဆိုတာကိုသာကြီးဖွက်ထားကြတယ်မေတ္တာကဒေါသကိုနိုင်တယ်ပေသားကြီးမေတ္တာလက်နဲ့ကဘယ်သူကိုနိုင်တယ်ကိုင်းဆိုသားဟဲ့အချိန်ရောက်ဂါထာအပြည့်မရွတ်တော့ပါဘူးဒီပါဒာလေးလိုရင်းပြောကြစို့ဆိုသားမကိုဓာအမျက်ထွက်တတ်သောသူကိုကိုရံဒေါသရှိဆောင်ကြွေမရှောင်ပဲမိုက်မောင်စွဲဖက်နရလန်းကိုအမျက်ထားရသောသူကိုအကောရေနာအမျက်မထွက်သဖြင့်အကောရေနာမောင်ငါပြန်လှန်တော်မထမ်းပဲမောင်လူလားဘာဖြစ်နေမောင်ငါပြန်လှန်တော်မထမ်းပဲမေကပြန်လှန်တော်မထမ်းပဲသဘောမှမေတ္တာသုံးပြီးပြုံးကြီးနေခြင်းဖြင့်ဇီနေအောင်နိုင်ရ၏ဇီနေအမှားတော်ဝါတွေဘယံမရရှိခြင်းမို့မတရားရာတွေလွန်ငါဖိတော်လဲတရားဓမ္မအခြေကိုတနှောင်းမကွာရှိကြတာဖြင့်ချမ်းသာသည့်နဲ့အတွင်သို့မေမင်းတို့မောင်မင်းတို့အောင်ခြင်းတို့ရောက်ရလေတော့သတည်း